ကဲဒီနေ့တော့ Redmi 14 series မှာဈေးသက်သာဆုံးဖြစ်တဲ့ Redmi 14 series လေးကိုကျွန်တော်အပေါင်းအသင်းလုပ်ပေးဖို့ရှိပါတယ်။ဒီကောင်လေးကတော့ Thine ကဒီလိုအတွင်းလာတဲ့အလုံးဖြစ်မဲ့ထင်တယ် Global version ပေါ့နော်။အဲနောက်ပြီးတော့ဒီ output မှာ tape လေးနဲ့ပြန်ကတ်ထားတာလေးလည်းတွေ့တယ်။ပြန်ကတ်ထားဆိုတော့ဒီအပွားစာကိုကတ်ထားလားဘာလားတော့မသိဘူးပေါ့နော်။ repack လုပ်ထားလားဘာလားလည်းသိချာမပြောတတ်ဘူး။ဒါပေမဲ့ကျွန်တော်မဖောက်ကြည့်ရသေးဘူးဆိုတော့ကျွန်တော်အတွက်ဆိုတော့အတက်ပေါ့နော်။ဆိုတော့လောလောဆယ်ကျွန်တော်ဒီကောင်လေးရဲ့ဈေးနှုန်းနဲ့ပတ်သက်ပြီးတော့အစားအစားရောင်းနေရပြ official ဝင်လာမဟုတ်တဲ့အတွက်ဈေးက silent sign တူမှာမဟုတ်ဘူး။5သိန်း6သိန်းဝန်းကျင်လောက်တော့ရှိနိုင်မယ်ပေါ့နော် storage နဲ့အဲဒီ ram နဲ့ပုံမူတည်ပြောနေတယ်ဈေးပြောင်းလဲလေးတွေရှိနိုင်တယ်ဆိုတော့ကျွန်တော် unboxing လေးဆက်လိုက်အောင်ဒီနေ့ video အတွက်ကိုတော့ champion မှတ်မကွဲနေပြီးကူညီပံ့ပိုးပေးထားပါမှတ်မကွဲကောင်းကောင်းတစ်ခုဖြစ်ဖို့အတွက်ဆိုရင်ဖုန်းရဲ့မှန်ကိုအလွယ်တကူမကွဲတော့အောင်ကာကွယ်ပေးနိုင်ရမယ့်အပြင်ပေါ်မှာပို့လိုက်တိုင်းမှာလဲချောမွေ့နေစေဖို့ကအရေးကြီးပါတယ်မှတ်မကွဲကတ်တော့မယ်ဆိုရင်ဒီရေချင်းနေနဲ့ပြည့်စုံတဲ့ champion မှတ်မကွဲကိုရွေးချယ်မိဖို့တော့လိုမယ်နော်ဒီမှာပထမဆုံး3 time ရ app to 16 gig တဲ့ 8+8ပေါ့เนาะဆိုတော့ RAM extension ဆုံးတယ်အဲ RAM extension ကိုတို့ဒီမှာ budget phone ဖြစ်တဲ့လေအောင် mention ထားရလေတဲ့3ထားမိရပေါ့เนาะဆိုတော့ပြောနေရကြပါတယ်ကျွန်တော်ဖောက်ကြည့်လိုက်မယ်တိတ်ပြန်ပိတ်ထားတာဟာတော့ဘယ်လိုပဲပြောရမလဲဘယ်လိုပြောရမလဲမသိဘူးကွာသူတမျိုးပဲသူ packing อ่ะလေဆိုတော့ကျွန်တော်ဒီမှာpower bank xiaomi hyper os တဲ့ 50mAh AI dual camera massive 5160mAh battery တဲ့ဆာအမဲအောင်ကတော့လေးတောင်းကိုမှအပြားခက်ကြီးကြီးပြ 6.88 ဆိုတော့တော်တော်လေးကြီးရတယ်မှာပါတယ်အရင်ကမထူးပေါ့နော်ဒါပေမဲ့အရင်တည်းမပါနေဘူးโอเคสบายๆได้เลยဒီမှာကျွန်တော်ဒီ manual ပါလာမယ် cover ပါလာမယ်အနောက်ကအဝိုင်းပေါ့เนาะဆိုတော့ design ပိုင်းကတော့ဘယ်လိုလာမလဲမသိဘူးပြီးတော့33W မဲရရရရပြဒီဖုန်းက 18W ထိပဲ support လုပ်ပေးထားတာကိုသူ33W ဂျာဂျာထည့်ပေးထားတာပေါ့เนาะတချို့ဖုန်းတွေက 18W support လုပ်ပေးထားတဲ့ဖုန်းတွေဆိုရင် 10W ဂျာဂျာထည့်ပေးရမျိုးရောတွေ့ရတယ်ဆိုတော့ Xiaomi ကတော့ဒီလိုမျိုးအပေါ်ပစည်းပေးတဲ့နေရာမှာတော့ရရရရပဲဒီဘက်မှာတော့ဟာလာဟင်းလေးမှဘာမှမရှိဘူးဆိုတော့ကျွန်တော်ဖုန်းလေးကိုတစ်ချက်ကြည့်မယ်သူရဲ့အဓိက key feature စီရဒီမှာ immersive 6.88 inches display ပေါ့နော် refine and stylish design နဲ့အဲ design ရဲ့ display ကိုသူ mention လုပ်ထားတယ်နောက် 50MP AI dual camera နောက်သူရဲ့ 5160mAh ဆိုတော့ဒါတွေကတော့သူရဲ့ဒီ key feature စီပေါ့နော်ဟုတ် glossy sand နဲ့ design ပဲခုန6.88ဆိုတဲ့အတိုင်းပဲခက်ကြီးကြီးပြတော်တော်ကြီးတယ်တော်တော်လေးကိုကြီးပါတယ်ဆိုတော့ဒီအောက်ဘက်မှာ Redmi ဆိုတဲ့ဟာလေးပဲပါလာမယ်ပြီးကင်မရာဒီမှာနှလုံးအောက်ဘက်မှာ 50MP စာရေးထားတဲ့ပေါ်ဘက်မှာ flash ဆိုတော့ဒီကင်မရာ cycle shake ကတော့တည့်ရတဲ့အတိုင်းပဲပေါ့နော်ဟို China phone တွေဖေးလူမေးကွဲတွေအကုန်တစ်လုံးဇီယာတစ်လုံးလက်ဆင့်ကမ်းနေတဲ့ design လေးတွေပေါ့နော်ဆိုတော့ဒါဒီ design ကတော့အများကြီးဘာမှပြောနေကြတာမရှိတော့ဘူးဘေးပေါင်တွေကတော့ flat frame ပဲfingerprint ကို sample တဲ့ fingerprint ကိုဒီဘက်မှာထည့်ပေးထားတယ်ဆိုတော့5သိန်း6သိန်းဝန်းကျင်နဲ့ budget phone လုံးပေါ့နော်နောက်ပြီးတော့ glossy sand နဲ့အတွက်ဒီမှာလက်ရလေးတွေကတော့ထင်တယ်အပေါ်ဘက်မှာ sim slot ပါလာမယ် type c ပေါက် speaker ပေါက်ပါလာမယ်ပေါ်ဘက်မှာ headphone jack ပေါက်လေးထည့်ပေးထားတယ်ဆိုတော့ default ကျွန်တော်တို့ budget phone တွေလို့ပဲပြောလို့ရတယ် Redmi ဆိုပေမဲ့လည်းအရင် global version ဖြစ်နေတဲ့အတွက်ဈေးတော့မတန်ဘူးပေါ့နော်5သိန်း6သိန်းဝန်းကျင်ဆိုတော့ဒီ spec နဲ့ဒီဈေးနဲ့ပုံမှန်ပဲလို့ပြောလို့ရတယ် price to performance အရင်ကောင်းနေတော့မဟုတ်ဘူးဒါလည်း Redmi ဖြစ်နေလို့ရဆိုတာထက် global ဖြစ်နေလို့ဒီလိုမျိုးဖြစ်နေတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာ boost တက်လာပြီ Xiaomi Hyper OS ဆိုတော့ budget phone တွေမှာအဓိကကျွန်တော်အမြဲလို့ပြောလို့ရှိရပေါ့နော် global version တွေဖြစ်နေတော့ပိုအဆင်ပြေတယ်ဘာလို့လဲဆိုတော့လူကြီးတွေတုံးမှာဖြစ်တာတုံးတာများတဲ့အတွက်မသိမကောင်းကြောင်းပေါ်တိုင်းပဲ budget phone တွေလူကြီးတွေကိုအတင်းတုံးခိုင်းနေတာဆိုတော့ဟိုလူကြီးတွေတုံးတာဖြစ်တဲ့အတွက်ကျွန်တော်တို့ software ပိုင်းရိုးရိုးရှင်းရှင်းလေးနဲ့သူတို့တုံးတာပြ Facebook camera အဲ့လောက်ပဲ Viber social media လောက်လေးတုံးတာဆိုတော့တိုးတိုးအဲ့လိုမျိုးအဆင်ပြေဖို့လိုတာပေါ့နော်ခုနကျွန်တော်ပြောရပေါ့နော်ဒီမှာထင်းတဲ့အတိုင်းပဲ repack လုပ်ထားလားမသိဘူးဆိုတဲ့အတိုင်းပဲဒီမှာတကယ်လဲ repack လုပ်ထားရပေါ့နော်ဒီမှာ repack လုပ်ထားတယ်ဆိုပြီးကျွန်တော်ပြောရတဲ့အကြောင်းရင်းကကျွန်တော်ဗား setup မှာလုပ်เสียရမလို့ပဲနဲ့ဒီမှာ boost standard လာပြီးတော့ home screen တန်းရောက်သွားတယ်okay ပြီးတော့ဒါ global version တော့မှာပဲဒီမှာ blockware ကိုတနည်းတပိုးထည့်ပေးလိုက်တည်ရနော်အများကြီးပဲဒါရတော့တောင်းအောင်ပါထင်တယ်
တမ်းမီအောင်ဆုတ်လို့ရဆိုတော့ global version time ကိုဝင်တဲ့အလုံးတော်မှာပဲတော်တော်လေး blower များတယ်ကွာ okay google pay ရောက်ရတော့ google pay ရော google home တို့ google service တွေကတော့ global version ဖြစ်တာနဲ့အညီစိတ်တော့မပူရဘူးအနောက်ဘက်ဒီမှာ water drop notch တွေပဲလာမယ်ငါသိန်းဦး6သိန်းဝင်ခြင်းဖုန်းလုံးအနေနဲ့ဘာမှအပြည့်ပြလို့တော့မရဘူးအဲ့ဒီ display မှာ high refresh ရောပါလာတယ် high refresh က 120Hz ဆိုတော့မစိုးဘူးပေါ့နော်အမ်ဒီမှာကျွန်တော်ယူရီးယားအလဲခဏသွားယူပေါ့နော်ဆိုတော့ဒီမှာ why ဟာတည်ရပဲ english ကိုဘယ်လိုပြောင်းအောင်မလဲမသိတော့ဘူး quiet global version တော့အဲ့လိုတော့ခေါင်းမစားနဲ့လေအမ်ရပြီအဲ့လိုလုပ်ပါအဲ region တော့မှ Thailand region ဖြစ်နေလိုက်တယ်သူ set up မှာ Thailand နဲ့လုပ်ထားရဆိုတော့ okay ဆို Thai အလုံး global version ဆိုပေမဲ့လည်း Thai လုံးမှာ Thai လုံးဝင်မယ်ဆိုရင်လည်းဒီလိုမျိုးဟာလေးတွေရောကျုံရတတ်တယ်ပေါ့နော်အာကျွန်တော်လည်းအခုမှဒီ global version Thai လုံးကို unboxing လုပ်ဖို့ကဆိုတော့အရင်တော့တရုတ်ဆိုရင်ဒုံးကလည်းတရုတ်ဘက်ကအလုံးတွေဖြစ်တဲ့လျောက်နည်းနည်းတိုင်ပတ်တာလေးရှိသလိုအခုယူရီးယားဘက်ကတွင်းလာတဲ့အလုံးဆိုလည်းယူရီးယားဘက်ကဖြစ်တဲ့လျောက်လိုမျိုးပြဿနာလေးကျုံရတတ်ပါတယ်နောက်ပြန်မှာကျွန်တော်ဒီမှာ tag mode online မယ်ဒါပေမဲ့ဟို budget phone ဝင်ပြ global version ဆိုရင်အဆင်ပြေပြီကျွန်တော်ကတော့အားပေးတယ်ဘာလို့လဲဆိုတော့ခုနကပြောလိုမျိုးပေါ့နော်လူကြီးတွေသုံးတဲ့အခါမှာ timer ပတ်ဖို့အဓိကကြတယ်အော် refresh မှာ 120Hz ပေးထားတယ်ဒါပေမဲ့ resolution ကတော့ HD plus resolution ပဲ brightness ကိုကျွန်တော်ဒီမှာတစ်ချက်ကြီးကြီးတိုင်မယ် brightness ကလည်းမစိုးပါဘူးဒီ lighting studio lighting နဲ့မှာတော့တော်တော်လေး visible ဖြစ်တယ်ပေါ့နော် camera ထဲမှာ ban တော့ ban နေမှာမသိပြီးတော့ performance ပါနော် Xiaomi ဆိုတဲ့အတိုင်းပဲ price performance ကောင်းမယ်လို့တော့မတွက်နဲ့ global version မှာဖြစ်တဲ့အပြင်ဟို budget phone ဖြစ်နေတဲ့အတွက်သူကတော့ဒီမှာသုံးပေးထားတဲ့ chip ကပြောမှာတော့မဟုတ်ဘူးထင်တယ် Helio G81 Ultra ပါနော်ဆိုတော့ performance ကလည်းအရင်ကြီးရောအရင်ကြီးရောမဟုတ်ဘူးပြပုံမှန်တော့ပဲက budget phone အခုကျွန်တော်တို့ငွေဈေးအနေထားရောက်တာရတာလေတကယ်တော့အရင်တော့ဆိုရင်ဒီဖုန်းလေးက2-3 thousand ဝန်းကျင်တဲ့ဖုန်းလေးရေဆိုတော့လေဟို5,000ဝန်းကျင်မှာဒီလို spec ဖြစ်နေတာကြီးကိုကျွန်တော်ဘာမှအပြစ်ပြောလို့မရဘူးဖြစ်နေအတိုင်ပတ်နေအဓိကပြဿနာပဲဆိုတော့ကျွန်တော်ကင်မရာလေးတစ်ချက်ဆန်းကြည့်လိုက်အောင်အနောက်ဘက်မှာ 50 megapixel ဆိုတော့တခုတော့ရှိရပါတော့ဟိုကျွန်တော်ဒီမြန်မာနိုင်ငံရဲ့ official ဝင်လာတဲ့ global version တွေထဲမှာလည်းဒီ Samsung တို့နောက်ပြီးတော့Samsung A06 တို့ Honor A6B တို့လိုမျိုးဖုန်းတွေရှိနေတဲ့အခါကျတော့ Realme C61 တို့အရောနည်းနည်းဈေးပိုများတယ်အဲ့လိုဖုန်းတွေရှိနေတဲ့အခါကျတော့ဒီကောင်လေးတွေတိုးနိုင်ပါမလားပေါ့နော်အဲ့တော့တစ်ချက်စဉ်းစားစရာတော့ဖြစ်လိမ့်မယ် Xiaomi ဆိုတိုင်းတည်းအရင်လို price performance ကောင်းမှာမဟုတ်ဘူး global version တွေဆိုရင်တော့ဒီ studio lighting နဲ့ကတော့ camera တော့ဟုတ်နေပါဘောเนาะ feature ဆရာလည်းမှာစုံပါတယ် portrait တို့50 megapixel တို့ budget phone တွေမှာပါနေပါထိုက်တဲ့ feature တွေအကုန်လုံးတော့ပါလာပါတယ်ဆိုတော့အမလေးဟဲ့ဆိုတော့ camera ဘိုင်းလေးလဲ wifi နဲ့ချိန်ပြီးတော့ audio လေးပါကျွန်တော်တစ်ခါလဲဆန်းပေးလိုက်မယ်ကျွန်တော်သူစပက်ကိုသိချဟိုနေမဖြစ်ထားဘူးစတူဒီယိုစပီကာလားမိုနိုစပီကာလားကျွန်တော်မသိဘူးဗောနော်ကျွန်တော်အခုမှတစ်ခါလဲဖောက်ကြည့်လိုက်မယ်ဟိုနိုကော်ပီရိုက်ဆောင်းလေးတစ်ခါလဲတန်းဖွင့်လို့ရတာဗောနော်အေးပေါ်ဖော်မန့်စ်ကfirst time app launch ဆိုတော့လည်းဒီလိုလိုရှိမှာပေါ့no copyright song အလိုသာရိုက်ရှာလိုက်monospeaker
typical budget phone တွေ speaker ပဲပေါ့နော်ဆိုတော့ဒီ Redmi 14 series လေးကတော့ review အောင်လုပ်ဖြစ်ချင်မှလုပ်ဖြစ်လိမ့်မယ်လုပ်ဖြစ်ချင်မှလုပ်ဖြစ်လိမ့်မယ်ဆိုတော့သူ့စီးရုံးဝင်ချင်မှကျွန်တော်တို့ဒီဖုန်းတက်ဆိုင်တကယ် official online global ဖုန်းတွေကနည်းနည်းလေးပိုအဆင်ပြေလိမ့်မယ်လို့ထင်တယ်ပေါ့နော်တက်နိုင်ဆိုတော့ review လုပ်စေချင်တယ်ဆိုတော့ comment မှာမှတ်သွားပြလို့ရပါတယ်ဘာပဲပြောအဆုံးထိကြည့်ပြတော့လည်းကျေးဇူးအများကြီးတင်ပါတယ်